ยัสสะเปยะเตยะรอโกขั้วชั้นเสิกผะปิ๊ดจิโลชิยัสสะเปยะสกาโรหาธรรมะเนวินัยะโลนะမျိုးရှိတယ်ธรรมะလို့ဆိုတာကတဘာဝတရားတွေကိုဟောပြောဆုံးမှာတဘာဝတရားတွေကိုရည်ညွှန်းပြီးတော့ธรรมะวินัยะဆိုတာတန်ခါးတွေ တန်ခါးအဖွဲ့အစည်းလိုက်နာရမယ့်စီမင်းစည်းကမ်းတွေကိုသတ်မှတ်ထားတာဒါဝိနည်းရ။ရသောဘုရားတရားတော်ကိုအနည်းချုပ်ပြီးတော့ပြောမယ်ဆိုရင်ဓမ္မနဲ့ဝိနည်းရဒီနှစ်ခုရှိပါတယ်။အဲ့ဒီဓမ္မဆိုတဲ့အထဲမှာဘာတွေပါတော့လို့ဆိုရင်သုတ်တန်တရားတော်နဲ့ဝိနည်းအဘိဓမ္မာတရားတော်လို့နှစ်မျိုးခွဲရမှာပါ။ဓမ္မနဲ့အဘိဓမ္မာလို့ အဘိဆိုတဲ့စကားလုံးမပါတဲ့ရိုးရိုးဓမ္မဆိုတာသုတ်တန်တရားတော်တွေကိုရည်ညွှန်းပြီးတော့အဘိဓမ္မဆိုတာတော့ထူးခြားလေးနဲ့တဲ့အဘိဓမ္မဒေသနာတော်ကိုရည်ညွှန်းတယ်ဝိနည်းရရဲ့သုတ်တန်တရရဲ့အဘိဓမ္မရဲ့လို့သုံးမျိုးခွဲလိုက်တဲ့အခါကျတော့ဒါကိုပိဋကသုံးပုံလို့ဒီလိုခေါ်ကြတယ် ပိဋကဆိုတဲ့စကားလုံးကိုအများသိနေကြတာတော့ချင်းတောင်းဆိုတဲ့အဓိပ္ပာယ်ကိုအများသိတယ်ဘာဖြစ်လို့တော့ဆိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ basket လို့ပြန်ကြတာအဲ့တော့ပိဋကသုံးပုံကို 3 basket လို့ဒီလိုပြန်လေးရှိသို့သောပိဋကတရာကချင်းတောင်းကိုတင်ဟောတာမဟုတ်ဘူးပိဋကဆိုတာသင်ယူရမယ့်ကျမ်းစာကိုလည်းဟောတယ်ဒါကြောင့်မို့ တခြားနည်းနဲ့လည်းအင်္ဂလိပ်လိုဘာသာပြန်ဖို့သင်တယ်ပေါ့ပိဋကဆိုတာသင်ယူရမယ့်ချမ်းသာလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့ text to be learned ပေါ့to be learned သင်ယူရမယ့်ချမ်းသာလို့အဓိပ္ပာယ်ရမှန်လားပါဗျာအဲ့ဒီသင်ယူရမယ့်ချမ်းသာဟာသုံးမျိုးသုံးစားခွဲထားတယ် တန်ခါးအဖွဲ့အစည်းလိုက်နာရန်စီမင်းစည်းကမ်းတွေအနေနဲ့ဟောထားတာကဝိနည်းရ။တဘာဝတရားကိုလောကဟောဟာရတွေနဲ့တင်းပြီးတော့လုတ်သင့်မလုတ်သင့်ဘယ်ရာဟာလုတ်သင့်တယ်ဘယ်ရာမလုတ်သင့်ဘူး။စသဖြင့်လုတ်သင့်မလုတ်သင့်ဤဥပဒေတွေပေးပြီးတော့ဟောတာကဓမ္မသုတ်တန်တသုတ်တန်တရား။ အဘိဓမ္မာကျတော့လုံသင့်မလုံသင့်ဆိုတာကိုမပြောတော့ဘူးတဘာဝတရားတွေဟာဘယ်ပုံဘယ်နည်းဆိုင်ရာအကြောင်းတရားတွေမှီပြီးတော့တဘာဝတရားတွေဟာဖြစ်ပေါ်နေတယ်လေဆိုတာကိုတဘာဝတရားတက်တက်ရှင်းလင်းဟောပြောတာကြတော့အဘိဓမ္မာမှန်ပါဘူးအဘိဓမ္မာကျတော့ပုဂ္ဂိုလ်နဲ့ဆက်ဆက်ပြီးတော့မဟောတော့ဘူးတဘာဝတရားတက်တက်ကိုဟောတယ် သုတ်တံဆိုတာပုဂ္ဂိုလ်နဲ့ဆက်ဆက်ပြီးတော့ဟောတယ်။ဓိဓမ္မကျတော့တဘာဝတရားတက်တက်ကိုဟောတယ်လို့။မှန်ပါဗျာ။တဘာဝတရားနဲ့ပုဂ္ဂိုလ်ကိုခွဲထားလိုက်တယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှင်သုတ်တံဆိုတာဝဟာရဒေသနာ။လူလောကမှာလူတွေနေစဉ်သုံးဆွဲနေတဲ့စကားလုံးတွေကိုအသုံးပြုပြီးတော့ ဒါကလုံးသင့်တယ်ဒါကမလုံးသင့်ဘူးဒါကရှောင်ရမယ်ဒါကဆောင်ရမယ်စသဖြင့်ဆောင်ရန်ရှောင်ရန်လုံးသင့်မလုံးသင့်ခွဲခြားပြီးတော့ဟောပြောသွားတာဒါကသုတ်တန်တရားတယ်မှန်ပါဗျာအဘိဓမ္မာတရားကြတော့ပရမတ္ထဒေသနာတတ္တဝါဆိုတဲ့အသုံးနှုံးတွေဖယ်ရှားပြီးတော့လူလောကနေစဉ်ပြောနေတဲ့စကားလုံးတွေကိုကြော်လွှားလို့ အတွင်းအနှစ်သာရထိအောင်ပရမတ္ထတကယ်အနှစ်သာရဘိုင်းကိုထိရောက်အောင်မြတ်စွာဘုရားသခင်ကိုရောမြတ်ကအမှန်တရားကိုထိတွေ့ပြီးတော့တတ္တဝါဆိုတဲ့ဝါဟာရရှောင်ရှားပြီးတော့ဟောထားတာကြတော့ပရမတ္ထဒေသနာဒါအဘိဓမ္မာကြတော့ပရမတ္ထဒေသနာလို့ခေါ်တယ်။နောက်တစ်ခါသုတ်တန်ဆိုတာ
ตุฏฐันเตยาก็เลยตัตวะฤาก็ซ้อมมาดาเวอภิธรรมก็เลยซ้อมมาดาเวซ้อมมาบ่ซ้อมมาจิมไม่ตุบุเด้ตุฏฐันเตยาฤาก็ตัตวะฤาก็ซ้อมมาได้อาการจ้ะเปบงเบนี้ซ้อมมาดาตรงซอเจ้าอโจอก้องซอ ไล่นายแม่จิ้นโหช่างจิ้นแม่อย่าตัตวะฤาสยายกูจิบิดีปกโกก็ดีเตียเนี่ยต่อเลยดีปกโกจ้ะเราโหลเปล่ามาဖြစ်มั้ยสุบาสุวัคคลิโลปกโกမျိုးวัคคลิဆိုတာမြတ်စွာဘုရားရဲ့ရုပ်အစင်းပေါ်မှာတန်တန်ဆွဲဖြစ်နေတဲ့ပုဂ္ဂိုလ်ဘုရားကအလွန်တရား တပ်ပယ်နေသည့်အတွက်ကြောင့်မြတ်စွာဘုရားရဲ့ရုပ်အစင်းကိုဖူးနေရတာဒီပဲလင်သူ့ဖို့မှာတံပိုးရှိလာပြီဆိုပြီးတော့မြတ်စွာဘုရားရဲ့တပ်ပယ်လှပတဲ့ရုပ်အစင်းပေါ်မှာဆွဲမဲ့ပြီးတော့နေတဲ့ဝက်ကလိလိုပုဂ္ဂိုလ်မျိုးကြတော့မြတ်စွာဘုရားကကိန်းတေဝက်ကလိအိမိနာပုတိကာယေနဒိဋ္ဌေနဟောဒီအပုပ်အဆက်တွေနဲ့ရှိနေတဲ့ခန္ဓာကိုယ်ကြီးကိုကြည့်လို့ဘာအကျိုးရှိမှာလဲလို့ ဝက်ကလိနဲ့သူ့အတွက်ကိုမြတ်စွာဘုရားရည်စူးပြီးယောမံယောဓမ္မံပတ္တတိသောမံပတ္တတိဓမ္မမြင်မှငါ့ကိုမြင်မှငါ့ကိုကြည့်နေလို့အပိုပဲလို့ဝက်ကလိလို့ပုဂ္ဂိုလ်မျိုးကြတော့အဲ့ဒါလို့တတ္တဝါတွေရဲ့ဇယိုက်ကိုကြည့်ပြီးတော့ဟောတာမှန်ပါဗျာဒီပုဂ္ဂိုလ်ကဒီတရားနဲ့တန်တယ်ဟိုပုဂ္ဂိုလ်ကျတော့ဟိုတရားနဲ့တန်တယ်လို့ဆိုပြီးတော့အခြေခံလိုက် เนี่ยสอบพระก็ฮ้อตัวเอ้อน่ะก็ยถานุโลมตาตนาลูกขอยถานุโลมตุตันยาตันยาตึนต่อยาตึนต่อยาเยเฉยพี่แล้วดีปกโกดีเตียเนี่ยต่อเลยลูกเยเฉยพี่ฮ้อเปล่าเตียမျိုးหรอตุตันตะเตียเด้อภิธรรมจารย์เอ้อไม่เข้าผู้ยถาธรรมตาตนา ปกโกฤาก็ไม่แง่กั่วผู้ปกโกเยสยายฤาก็ไม่จีผู้ตบาวะเตยอาศีดาก็อศีตันฮ้อไล่ตบาวะเตยอาศีก็อศีตันฮ้อပြီးတော့ဆုံးมาတဲ့เตยမျိုးဖြစ်တော့จ้ะยถาธรรมตาตนาธรรมအတိုင်းဆုံးมาတဲ့အဆုံးมาလို့ဒီလိုခေါ်တယ်အဲ့တော့တခုနဲ့တခုမတူကြဘူးပေါ့ အဘိဓမ္မာဒေသနာဆိုတာအမြဲတမ်းထူးခြားတယ်လို့ပြောရပါဘုရားမြတ်စွာဘုရားဆုံးဟောတာကတော့အလုံးသိကြတဲ့အတိုင်းပထမဆုံးဒေသနာကဓမ္မစက္ကဘဝတ္တနသုတ်တာဓမ္မစက္ကတရားစတင်ပြီးတော့မြတ်စွာဘုရား ဟောပြောတဲ့လုံငန်းဒေသနာညာတော်ကြီးကိုစတင်အသုံးချပြီးတော့ဟောပြောတာကတော့ဓမ္မစကြာပဲသို့တော့အဲ့ဒီဓမ္မစကြာတရားကိုမြတ်စွာဘုရားဟာကျွတင်ပြီးတော့ဖျားပြစ်စာကနှလုံးသွင်းဆင်ခြင်ခဲ့သလားလို့ဆိုတော့နှလုံးသွင်းဆင်ခြင်တယ်လို့မှတ်တမ်းမရှိဘူးဘယ်တုတ်တန်တရားပဲဖြစ်ဖြစ်မြတ်စွာဘုရားကျွတင်ဆင်ခြင်စဉ်းစားပြီးတော့ထားတာမဟုတ်ပဲ ဒီပုဂ္ဂိုလ်နဲ့တွေ့ရင်ဒီတရားမျိုးကိုဟောလိုက်တယ်ဟိုပုဂ္ဂိုလ်နဲ့တွေ့ရင်ဟိုတရားမျိုးကိုဟောလိုက်တယ်လို့ပုဂ္ဂိုလ်ရဲ့အလိုအစ္ဆာတရားချိပြီးတော့ဟောတော့မှန်ပါပါဘုရား။တပည့်တော်မှာကြတော့အဲ့ဒါလို့မဟုတ်ဘူး